ဒီနေ့ခန္ဓာကိုတည့်ရပါတဲ့ပြည့်စုံတော်များအားလုံးကိုကျေးဇူးတို့ခွင့်ဆက်ပါတယ်။ဒီနေ့ကျင်းပပြုလုပ်တဲ့ခန္ဓာကတော့ပညာရေးဝန်ကြီးဌာနနဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနတို့ဦးဆောင်ကျင်းပတဲ့ကျန်းမာရေးအစီအမံကြောင်းသားလုပ်ငန်းများအရှိန်ဟုန်မြင့်တင်ရေးမြို့သားစည်နှောဖလွယ်ပွဲပဲဖြစ်ပါတယ်။ဒီနှင်းနှောဖလွယ်ပွဲကိုနှစ်ရက်တိုင်တိုင်ကျင်းပပွားမှာပါ။အခြေခံပညာကျောင်းများနဲ့တက္ကသိုလ်များတို့မူရစေဝါအရေးကင်းစင်ပေါပြောက်ရေးဆေးလိပ်ဆေးရွက်ခြင်းနဲ့930မှုကင်းစင်ပြပပပြောင်းရေးအရက်အလုံးချင်းတောက်ပုံးခြင်းနှင့်နောက်ဆက်တွဲအန္တရာယ်များလျှော့ချရေးကျမရေးနှင့်ညီညွတ်သည့်လူမှုဘဝပုံစံများလိုက်နာခြင်းသို့ဆောင်ရွက်ရေးယင်အန္တရာယ်နှင့်လမ်းအန္တရာယ်တို့ကြောင့်ထိခိုက်ဒဏ်ရာရမှုရရှိမှုညွန်နေပပြောင်းရေးမျိုးဆက်ဘဝကျမရေးဆိုင်ရာအသိပညာဘုဟုတ္တရဥဒ္ဒများကိုထည့်သွင်းတင်ကြားပေးနိုင်ရေးနှင့်ကျောင်းသားကျောင်းသူများတွင်ဂိမ်းအလုံးချင်းဆွဲလမ်းမှုပေါပြောင်ရေးလုပ်ငန်းစဉ်များကိုရှင်ဟုံညင့်ဆောင်ရွက်နိုင်ဖို့ဆွေးနွေးကြမယ်လို့သိရှိရပါတယ်။ကျမဒီနေရီမှာပေါ့နော်နေအသီးသီးကိုဆင်းသွားတဲ့အခါကျတော့ဆေးရုံတွေမှာသွားလို့ရှိလို့ရှင်အခုဒီထဲမှာပတ်သက်တဲ့ကိစ္စတွေကြောင့်မလို့ဟိုမကြမ်းမမှဖြစ်နေတဲ့ပြည်သူတွေအများကြီးကိုတွေ့ခဲ့ရပါတယ်။ဥပမာဆိုလို့ရှင်ယောဂတော်တော်များများဟာအနေအထိုင်ဆင်ကျင်လို့ရှိလို့ရှင်မဖြစ်သင့်တဲ့ယောဂတွေပါ။နောက်ပြီးတော့လူငယ်တွေနဲ့လည်းပတ်သက်လို့ဒီ gain under ရို့အရေငငယ်လေးနဲ့ပေါ့နော်အရေတောက်တဲ့ under ရို့မူရစေဘ under ရို့ဆိုတာလေကျမတို့တစ်ချိန်လုံးတွေ့နေရပါတယ်ကျောင်းနေမှာလည်းဒါတွေနဲ့ရင်ဆိုင်ရတယ်ဆေးရုံထဲမှာလည်းနေနေမှာလည်းဒါတွေနဲ့ရင်ဆိုင်ရပါတယ်အဲကြောင့်မို့ဒီလိုအပ်ချက်တွေဟာကျမတို့လက်တွေ့ကြနိုင်ငံတွင်းမှာဖြစ်နေတဲ့ပြဿနာတွေကိုဖြေရှင်းနိုင်ဖို့အတွက်ဖြစ်ပါတယ်လို့ကျမအနေနဲ့ရှင်းပြခြင်းပါဒီနော်ဖလေပွဲရဲ့ရလအနေနဲ့တနင်္ဂနွေနိုင်ငံလုံးရှိကျောင်းများတက္ကသိုလ်များမှလုပ်ငန်းတွေလက်တွေ့အကောင့်ထဲပေါ်နိုင်ရေးသက်ဆိုင်သူများအားလုံးအထူးဖြင့်ပညာရေးဝန်ကြီးဌာနကအလေးထားဆောင်ရွက်သွားကြမယ်လို့ပြောလင့်ပါတယ်။2014ခုနှစ်သကောင်စီရင်အရာမြန်မာနိုင်ငံမှာအသက်15နှစ်အောက်ဆယ်ကျော်သက်အရွယ်အရေးအတွက်မှာ 14.4 သန်းရှိပြီး15နှစ်မှာ24နှစ်ကြားရှိလူငယ်အရေးအတွက်မှာ9သန်းရှိတာကြောင့်ဆေကျော်တဲ့လူငယ်အရေးအတွက်ဟာတနင်္ဂနွေလုံးရှိလူဦးရေ 46.5 ခန့်လုံးရှိပါလေ။ဒီနေ့အတွက်ခမန်းကြီးကတော့အသက်15နှစ်အောက် 15.36 သန်း15နှစ်မှ24နှစ်ကြား 9.41 သန်းရှိတာကြောင့်ဆေကျော်တဲ့လူငယ်အရေးအတွက်ဟာ4500ခန့်လုံးရှိကြောင်းသိရှိရပါလေ။2018ခုနှစ်စည်ရင်းများအရာမြန်မာနိုင်ငံတစ်ဝန်းလုံးမှာအခြေခံပညာကျောင်းပေါင်း 48,500 ကျောင်းဟုံးတော်ကြီးသင်ပညာကျောင်းပေါင်း 1,529 ကျောင်းနဲ့အခြေခံပညာကျောင်းသားကျောင်းသူပေါင်း 94,469 ဦးမှတ်မိပါတော့မဟုတ်ဘူးတော့ဒါနဲ့ရေးထားလို့လားဖတ်ပြရအောင်ဟုံးတော်ကြီးကျောင်းတွေမှာပညာသင်ကြားနေတဲ့ကျောင်းသားကျောင်းသူပေါင်း 39,930 နဲ့ရှိဦးရှိတဲ့အပြင်ပုဂ္ဂလိကကျောင်းများမှာလည်းပညာသင်ကြားနေကြတာကြောင့်ကျောင်းသားကျောင်းသူဦးရေကလက်ရှိမြန်မာနိုင်ငံလူဦးရေစုစုပေါင်း200,000ဖြစ်ပါတယ်။ဒီပြင်ဝိဇ္ဇာသိပ္ပံတက္ကသိုလ်များ၊ဤပညာတက္ကသိုလ်များ၊ပညာရေးတက္ကသိုလ်များ၊ဆေးဘက်ဆိုင်ရာတက္ကသိုလ်များ၊အခြားဝင်ကြီးဌာနလက်အောက်ရှိတက္ကသိုလ်များ၊သင်တန်းကျောင်းများမှာလည်းကျောင်းသားကျောင်းသူများပညာသင်ကြားရဲ့ရှိပါတယ်။ဒါကြောင့်ကျောင်းသားကျောင်းသူများဟာမြန်မာနိုင်ငံရဲ့ကြီးမားတဲ့အင်အားတရဖြစ်သလိုနိုင်ငံရဲ့အရေးကြီးတဲ့အနာဂတ်များလည်းဖြစ်ပါတယ်။အဲ့ဒီကျောင်းသားကျောင်းသူများအနေနဲ့လုံခြုံကောင်းမွန်စွာလေ့လာသင်ယူနိုင်တဲ့အခွင့်အရေးတွေလုံခြုံကောင်းမွန်ပြီးပညာကျမ်းမာရေးနဲ့ပြည့်စုံတဲ့ကျောင်းပေါ်ဝင်ခြင်းတွေကျမ်းမာစွာနေထိုင်တတ်တဲ့အလေးအကျင့်ကောင်းတွေရရှိနိုင်မှသာပြည့်စုံကောင်းမွန်တဲ့အနာဂတ်ကိုပိုင်ဆိုင်နိုင်မှာဖြစ်ပါတယ်။အဲ့ဒီလိုကျောင်းသားကျောင်းသူများရဲ့ကျမ်းမာရေးဘေးကင်းလုံခြုံရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်ရမှာပညာရေးဝန်ကြီးဌာနကအကောင့်ထဲပေါ်ဆောင်ရွက်တဲ့အခန်းကဏ္ဍကိုတာဝန်ယူပြီးကျမရေးနဲ့အားကစားဝန်ကြီးဌာနကဤပညာများပံ့ပိုးခြင်းကျမရေးဝန်ဆောင်မှုများပေးခြင်းစတဲ့အခန်းကဏ္ဍမှာတာဝန်ယူဆောင်ရွက်လျက်ရှိပါတယ်။ဒါအပြင်နှင်းသောနှင်းွယ်ဝန်ကြီးဌာနတွေနိုင်ငံတကာအဖွဲ့အစည်းတွေအစိုးရမဟုတ်သောအဖွဲ့အစည်းတွေလူမှုရေးအဖွဲ့အစည်းတွေတိုင်းရင်းသားအဖွဲ့အစည်းတွေကလည်းဝိုင်းဝန်းကူညီဆောင်ရွက်သွားဖို့လိုအပ်ပါတယ်။2016ခုနှစ်မှာဆောင်ရွက်ခဲ့တဲ့2016ခုနှစ် 2016 မြန်မာ Global School Health Survey GSHS အရ73နှစ်နဲ့18နှစ်ကြားဆယ်ကျော်သက်တွေမှာအဟာရချို့တဲ့နှုန်း 18,000 ခန့်တွေ့ရပြီးကိုယ်လေးချိန်ညာခြင်းနဲ့အလွန်ဝခြင်းကို
ဆေးရာဂိုင်းနှုန်းကတွေးရှိရတဲ့အတွက်အာဟာရချုပ်တဲ့ခြင်းနဲ့အာဟာရလွန်ကဲတဲ့ပြဿနာတွေဥပမာအဝလွန်ခြင်းသွေးကျိုးစီးကျိုးနဲ့ခြားသောမကူးဆက်နိုင်သောပြဿနာများဒီနှမျိုးစလုံးဟာဆေကျော်သက်ရည်တွေမှာဖြစ်ပေါ်နေကြောင်းတွေ့ရပါတယ်ကျမဒီဟာကိုနည်းနည်းတော့ကျွန်မမေးခွန်းထုတ်ပါတယ်ဒီသိပြီးအဝလွန်နေတဲ့ကလေးတွေဟာအာဟာရလွန်နေလို့ပြောနိုင်မလားပေါ့နော်စားတာတော့စားတာများတာပဲစားတဲ့
ဟိုအရသာကြောင့်စားပြီးတော့ကျမကြီးတောင်မှထိခိုက်နေတဲ့စားစာတွေလားဆိုတာလေကျမတို့နည်းနည်းစဉ်းစားလို့လိုပါတယ်အထူးဖြင့်ဟိုတရေစာတွေပေါ့နော်ဝယ်ပြီးတော့မဟုတ်ဘူးနဲ့ဝယ်ပြီးတော့စားတဲ့တရေစာတော်တော်များများဟာတော့ကျမကြီးကိုအထောက်အကူပြုမယ်လို့ဒီကျမမထင်ပါဘူးအဲ့ဒါကိုလည်းကျမကြီးဝန်ကြီးဌာနနည်းနည်းစဉ်းစားနေကြပါတယ် 2019年မြန်မာနိုင်ငံအနုဟာရနဲ့စားစာသုံးဆဲမှုအခြေအနေလေ့လာရေးစစ်တမ်းအရသက်15နှစ်မှာဆက်9နှစ်ကြာဆယ်ကျော်တက်လူငယ်များရဲ့ဆက်ရှိတဲ့ဖြစ်ရာဂိုင်းတို့မှာပင်လီတွေပြီးငါးသက်တမ၂ရာဂိုင်းတို့ကတော့ကိုလေးချိန်များနေကြတွေ့ရှိရပါတယ်ထို့သူဆယ်ကျော်တက်အရွယ်တွေဟာဆယ်ဦးမှတူဦးသာကိုလက်လှူရှာမှုအနေနဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့တနေ့နဲ့အနည်းဆုံးတနာရီလှူရှာမှုရှိတဲ့တဲ့အကြံပြုချက်ကိုပြည့်မိတာကိုတွေ့ရှိရပါတယ်ဆယ်ကျော်သက်လူငယ်ဆယ်ဦးနဲ့တူဦးကအထူးကြံခံစားနေရကြောင်းတွေ့ရှိရပါတယ်ကျမတို့ဒီမှာအခုဒီအစီအစဉ်မှာပါတဲ့ပေါ့နော်ကလေးတွေအလွန်ကြုံဂိမ်းမစားခြင်းဆိုတဲ့ကိစ္စကလည်းဒီကိုလည်းလှူရှာမှုနည်းခြင်းကိစ္စနဲ့လည်းဆက်နေနေပါတယ်အခုကျမတို့ကလေးတွေကသူတို့အပြင်မှာဆော့လာတော့အဲ
ဖက်ထိကိုက်တာပေါ့နော်တဖက်ကဂိမ်းကစားလို့ထိကိုက်တယ်တဖက်ကကိုလက်လှူရှာမှုနဲသွားလို့ထိကိုက်တာလည်းရှိပါတယ်GSHS ကိုနှစ်ထောင်နှစ်ထောင်နှစ်ခုနှစ်မှာတစ်ကြိမ်နှစ်ထောင်ဆယ်ချက်ခုနှစ်ဆယ်ချောင်းနှစ်မှာတစ်ကြိမ်ပြုလုပ်ခဲ့ပြီးရလာတွေကိုနှိုင်းရှင်ကြည့်မယ်ဆိုရင်နှစ်ထောင်နှစ်ခုနှစ်နဲ့နှစ်ထောင်နှစ်ဆယ်ချက်ဆယ်ချောင်းခုနှစ်ဆယ်နှစ်အတွင်းမှာကိုလက်
ရာဂိုင်းနှုန်းရှိရမှာ2024ခုနှစ်မှာနှစ်ရာဂိုင်းနှုန်းရှိရမှာ2024ခုနှစ်မှာချောက်တာတမချောက်ရာဂိုင်းနှုန်းကြီးဖြစ်လာတာကိုတွေ့ရပြီး900အသက်14နှစ်မတိုင်ခင်အရက်ကိုစတင်တော့300ကိုတွေ့ရပါတယ်အဲ့ဒါလည်းတော့ကျမတို့စဉ်းစားဖို့လိုတာဘာကြောင့်ဒီလိုဖြစ်လဲပေါ့နော်ကျမတို့ပညာပေးနေတာပဲအခုဆိုရင်ကျမတို့မန်းဆာရာတော့ဒီအရက်ကအန်ရမွေးရေးဆေးဝါးရေးအန်ရဆေးရီတောက်ချင်းအန်ရလို့ပိုပြ
바장내수라고래에라고래주말로신사비로이진미고주말로띠마이뼈다나오피신하마주바ကျမကြီးနဲ့အောက်စားဝင်ကြီးဌာနအနေနဲ့ကျမကြီးနဲ့ညီညွတ်တဲ့ကျောင်းနဲ့ကျောင်းပါဝင်ကြီးများပေါ်ထွန်းလာစေရန်နဲ့ကျောင်းသားကျောင်းသူများပညာရေးမိသားစုများနဲ့မိဘပြည်သူများအကြားကျမကြီးနဲ့ညီညွတ်တဲ့အလေးအကျင့်ကောင်းများပေါ်ထွန်းလာစေဖို့ရည်ရွယ်ချက်နဲ့1996ခုနှစ်မှာစတင်ပြီးကမ္ဘာကျမကြီးအဖွဲ့ရဲ့ကျမကြီးအဆင့်မြင့်ကျောင်းမူပေါင်းများကိုအခြေခံပြီးကျမကြီးအဆင့်မြင့်ကျောင်းလုပ်ငန်းစဉ်များကိုချမှတ်ဆောင်ရွက်ရရှိပါတယ်ကျမကြီးအဆင့်မြင့်ကျောင်းလုပ်ငန်းစဉ်များအဖြစ်ကျောင်းအခြေပြုကျောင်းမရေးအသိပညာနှင့်တည်းရေးလုပ်ငန်းကျောင်းပဝင်းကျင်တန်ရှင်းရေးနှင့်တကူရေးတန်ရှင်းရေးလုပ်ငန်းယောဂကာကွယ်ရေးလုပ်ငန်းကျောင်းတွင်းအဟာရဖွံ့ဖြိုးရေးနှင့်အစားအသောက်များဘေးရန်ငယ်ကင်းရှင်းရေးလုပ်ငန်းကျောင်းကျမရေးစောင့်ရှောက်မှုလုပ်ငန်းအားကစားနှင့်ကာယလုပ်ငန်းကျောင်းမှပြည်သူအတွင်းသို့မူမှန်ဘဝဟာများရောက်ရှိရေးလုပ်ငန်းလူမှုရေးပံ့ပိုးမှုနှင့်နှစ်သိမ့်ဆွေးနွေးအကြံပေးလုပ်ငန်းတင်ဒားနဲ့သူတေသနာလုပ်ငန်းများကိုဆောင်ရွက်ရရှိပါတယ်မြန်မာနိုင်ငံတစ်ဝန်းလုံးရှိအခြေခံပညာကျောင်းများမှာအကောင့်ထဲပေါ်လျက်ရှိတော်လဲ2018ခုနှစ်စီမံခန့်ခွဲမှုအထောက်အပံ့ပြုကျမ်းမာရေးသတင်းစနစ်အချက်အလက်များအရအခြေခံပညာကျောင်းများရဲ့52
ရာဂိုင်းနှုံးတာကျမရဲ့အစဉ်မြောင်းလုံလားစင်များကိုပြည့်မြောင်းဆောင်ရွက်နိုင်တာကိုတွေ့ရှိရပါတယ်အဲ့ဒါလည်းကျမတို့ဘာဖြစ်ပြည့်မြောင်းမှာဆောင်ရွက်နိုင်လဲဆိုတော့စဉ်းစားအောင်ပါပေါ့နော်တစ်ဖက်ကလည်းဘန္တာခက်ခဲလည်းပါတယ်တစ်ဖက်ကလည်းကြွန့်ကျင်တဲ့ကြွန့်ကျင်တဲ့ဆရာဆရာမများမလုံလောက်ချင်းနဲ့ပါမယ်လို့ကျမတို့ထင်ပါတယ်နောက်ပြီးတော့ဒီရရွာကပို့ပြီးတော့ဒီဒေသခံတွေကဝ
ကျောင်းကျောင်းမှာရေဆောင်ရှားမှုလုပ်ငန်းများမှာတစ်ဆင့်အသင့်ပညာပေးခြင်းဘဝအတွက်တော့ကျောင်းကျင်းဆရာဘာသာရပ်ကိုစနစ်တကျတင် ကျောင်းသားကျောင်းသူများအတွက်အလွန်အရေးကြီးတဲ့သင်ခန်းစာများဖြစ်ပါတယ်။ပညာရေးဝင်ကြီးဌာနအနေနဲ့ကျောင်းသားကျောင်းသူများဟာမိမိတို့ကိုယ်ခန္ဓာကျန်းမာရေးနဲ့စိတ်ကျန်းမာပျော်ရွှင်ရေးအတွက်သိရှိနားလည်နေထိုင်တတ်စေဖို့ပတ်ဝန်းကျင်မှာဖြစ်လျက်ဖြစ်တာရှိတဲ့ယောဂများအကြောင်းကိုသိရှိပြီးကြိုတင်ကာကွယ်စေတတ်ဖို့ဘဝတရားလိုအပ်တဲ့အခြေခံကျွမ်းကျင်မှုအလေးချိန်ကောင်းတွေရရှိပြီးပတ်ဝန်းကျ
Jebe ten yu, ten yu in bada yapje, tama pia tanga yama, the town is a chop, second kukani grun, such a ship, pinya ten sema sati bureau, but then many yap, ten yu in bada pia dunga, dunga dama, datama danti, janda jandu miyatu, ten janye, shivani. But what did I janja zia bada yama, nebe apian, remove all my janja zia, social skills. Ting thing is in dual winging, environment and sanitation. Yoga can we harajui disease prevention and nutrition. Sejo that you have the deed harbour, sexual and reproductive health and rights. The deep you by ling yoga, HIV, AIDS, muye and the dogagwe, drug use. Say jama ye legion be emotional intelligence me about we bade. But what did Greta Johnson say about Yatinyayama, Tipinya achieve knowledge based tamaka. Johnson who achieve skill based, then you appear jama. ญาติญาติปรารถนาเพียงชินหน่ายจริงดีทวินจาสหน่ายจริงลีเนสอสังเสวยบ้านหน่ายจริงสงฆ์ภัจฉะชำหน่ายจริงเสร็จเวหน่ายจริงมิมิโกโกติติชินาเลจริงตูเนตูอเปญนาเสร็จสรรจริงโกจินสาเตียทาดะจริงสิทธิ์ชาหมู่นี้สิทธิ์ผีซีหมู่โกเท็จฉุฏฐาจริงสาเดจ้วนจริงหมู่ญาติยาชินหน่ายโกอเส้นเส้นอตั้งไลติเจ้าเลชิบาเล ตลอดเลยเชิงการปัญญาเจ้าเมียมาบอกว่าตรัสอาจารย์เสียบาตายะตินเจ้าหมู่หาวินดาเนี่ยตินเจ้าหมู่ทอดผิดจะสิเนี่ยดูอัจฉะเสียมาเนี่ยมีบ่ปิดุเมียเยสิบ่าวินซาหมู่มีเมียจริงมีเมียมาจริงโดจังอานิเนี่ยสิดีดาโกตุยเสียไปซะซะจะมาเปล่าดูบ่เนาะจะว่าบันดาเยเฉินนี่โหเลยเจียเลยแล้วตินเปิ้มเสียเสียมาเนี่ยกุญีเปิ้มเวินดาเนี่ยมะลุงหลอกชิงปรารถนาเนี่ยเลยจะมาเรียนสั่นหาเลย Comprehensive sexuality education so that lu khwin ye che kan tabor ta ya mya cha ma ye ya gender ta du ni mya chi chin mya ko a thae ywe khwin myo mu ne lyo ni de pinya pe chin phit par mi tha su ta ngae chin chit tu set san ye mya tan mo tha mu a khwin ye yin che mu cha ma ye ya a chan phet mu ne lung jung mu နေကောင်းကြမ်းမှနိုင်မှုမိမိကိုယ်ကိုယ်ပြုဆိုင်မှုများယောက်ျားလေးတွေမိန်းကလေးတွေရဲ့ကိုယ်ခန္ဓာတိဆောက်ဖို့အစိတ်ပိုင်းများနဲ့၎င်းတို့အဆင့်ဆင့်ကြီးထွားဖွံ့ဖြိုးလာဖို့မျိုးဆက်ပွားကြမ်းမှရဲ့ဆံရအပြုမှုများပါဝင်ပြီးဘဝအတွက်ဆုံးဖြတ်ချက်အထူးသဖြင့်မျိုးဆက်ပွားမှုဆံရကိစ္စရတွေကိုဆုံးဖြတ်ချက်ချရမှာဖြစ်လာနိုင်တဲ့အကျိုးဆက်ကောင်းကျိုးဆိုးကျိုးများကိုတေချာသိရှိပြီးမ
ဝင်စွာချနိုင်မှုဖြစ်ပါတယ်လေ့လာကြည့်မယ်ဆိုရင်ကျမရဲ့အစီအမံကျောင်းလုပ်ငန်းတွေဟာအကုန်ကျတက်တက်တာတာနဲ့အကျိုးသိအောင်မှုအများဆုံးကျမရဲ့လုပ်ငန်းများဖြစ်တဲ့အပြင်ကျောင်းသားကျောင်းသူတွေရဲ့ပညာသင်ယူမှုနဲ့ကျောင်းတက်မှမှုကိုလည်းများစွာအထောက်အပံ့ဖြစ်စေပါတယ်ဒီလိုလုပ်ငန်းတွေဆောင်ရွက်ရမှာကျမရဲ့နဲ့အားကစားဝင်ကြီးဌာနတခုတည်းနဲ့အောင်မြင်မှုရရှိနိုင်မှာမဟုတ်ပါဘူးအဓိကအကောင့်ထဲပေါ်ဆောင်ရွက်ရမယ်ပညာရေးဝင်ကြီးဌာနရဲ့ဥဆောင်မှုပါဝင်မှု
ဦးမြင့်မိဘပြည်သူတွေဆရာဆရာမတွေကျောင်းသားကျောင်းသူတွေရဲ့စိတ်ပါဝင်စားဆုံးရှောင်းမှုအခြားနည်းနည်းနွယ်ဌာနများရဲ့ပေါ့ကူပေါင်းကူညီမှုတွေသက်ဆိုင်ရာဒေသအာဏာပိုင်အဖွဲ့အစည်းတွေရဲ့ဝိုင်းဝန်းပံ့ပိုးမှုတွေပြည်တွင်းနဲ့နိုင်ငံတကာအဖွဲ့အစည်းများရဲ့ထောက်ပံ့ပေးမှုတွေဟာကျောင်းကျမ်းမာရေးလုပ်ငန်းများအောင်မြင်စွာကောင်းကျိုးဖော်နှံရေးအတွက်အလွန်အရေးကြီးတဲ့အခမ်းအနားများပါဝင
19နှစ်မှာရေးဆွဲခဲ့ပြီးယခုခါမဟာဗျူဟာတွေကိုဆက်လက်ရေးဆွဲကလုပ်ငန်းစဉ်များကိုဆက်လက်ဆောင်ရွက်မှာဖြစ်ပါတယ်တဦးတယောက်ညမကြံရစ်စေပဲအားလုံးပါဝင်စေ No one left behind inclusiveness ဆိုတဲ့သဘောတဘာတရားများအတိုင်းဆယ်ကျော်သက်မတမ်းမဆွမ်းအဆုံးအဖျားနေကြောင်းပြင်ပစသဖြင့်လူငယ်များအားလုံးပါဝင်နိုင်ဖို့ကြိုးစားရမှာဖြစ်ပါတယ်။နိုင်ငံရဲ့တည်ငြိမ်အေးချမ်းရေးအတွက်တရားဥပဒေစိုးမိုးရေးကိုအလေးထားဖို့လည်းလိုပါတယ်။ဥပမာ2016ခုနှစ်မှာပြဋ္ဌာန်းခဲ့တဲ့ဆေးလိပ်ဆေးရွက်ကြီးထွက်ပစ္စည်းတောက်သုံးမှုထိန်းချုပ်ရေးဥပဒေမှာကျောင်းနဲ့တက္ကသိုလ်များမှာဆေးလိပ်တောက်ခွင့်မရှိတဲ့အပြင်ကျောင်းပရဝင်အတွင်းမှာကျောင်းပရဝင်မှပေးတရားအတွင်းမှာဆေးလိပ်ရောင်းချခြင်းမပြုရအသက်ဆက်ရှင်ရှင်နေမပြည့်သေးတဲ့သူကိုဆေးလိပ်ရောင်းချခြင်းသို့မဟုတ်ပေးကမ်းခြင်းမပြုရလို့ပါရှိတော်လဲအေးအေးယူခြင်းမှာတော့အားနည်းနေပါလေအခြားဥပဒေတွေဥပမာအရက်တို့ကိုလည်းရေးဆွဲလိုက်နိုင်ကြဖို့လိုအပ်ပါတယ်အဲ့တော့ဥပဒေတွေကတော့ရေးဆွဲပြီးတော့အကောင့်ထဲမှာပေါ်နိုင်လို့ရှိလို့ရှိရင်တော့ဟိုစာရွက်ပေါ်မှာပဲကျန်နေမှာပဲအဲ့တော့ဥပဒေတရားဥပဒေစုံမိုးခြင်းတရားဥပဒေတွေကိုလေးစားလိုက်နိုင်ခြင်းဆိုတော့အားလုံးရဲ့တာဝန်ဖြစ်ပါတယ်လူတိုင်းတယောက်ချင်းတယောက်ချင်းကဝိုင်းပြီးတော့ကူညီမှဒါတွေကအောင်မြင်နိုင်မှာပါ။နောက်ဒီလိုဆွဲထားတဲ့ဥပဒေတွေဟာကိုယ့်ရဲ့လူငယ်တွေရဲ့အနာဂတ်တွေမကအခုလက်ရှိပြစ်ဆုံးပံပတ်ဝန်းကျင်ကောင်းဖို့အတွက်ဖြစ်ထားကြောင်းလို့အားလုံးကဝိုင်းဝန်းပြီးတော့ကူညီကြပါလို့ကျွန်တော်အနေနဲ့ကျေးဇူးမေတ္တာရပ်ခံပါတယ်။အရေးကြီးတဲ့အချက်တစ်ချက်ကတော့ကျောင်းသားကျောင်းသူများဟာဆယ်ကျော်သက်လူငယ်များဖြစ်တဲ့အတွက်သမယိုးကျပုံစံများတဲ့စမ်းသစ်တဲ့ဤပညာအသက်ဆန်းများကိုပုံမအားခံတဲ့အတွက်သင်ကြားပူချပေးရမှာထိရောက်နိုင်မဲ့နည်းလမ်းတွေကိုပြင်ဆင်ဆောင်ရွက်မှာရမှာဖြစ်ပါတယ်။ဆယ်ကျော်သက်လူငယ်များအတွက်ဆယ်ကျော်သက်လူငယ်များကိုယ်တိုင်ပါဝင်တဲ့သုတေသနစစ်တမ်းများကိုဆောင်ရွက်ပြီး၎င်းတို့အတွက်ရေးရှိတည်ရမဲ့လုပ်ငန်းများကိုဆောင်ရွက်နိုင်ဖို့အထူးစဉ်းစားရမှာဖြစ်ပါတယ်။ကျောင်းသားကျောင်းသူများ၏ကိုယ်လက်လှူရှာမှုတိုးတက်လာစေဖို့အတွက်ကျောင်းသင်ယူညွှန်းတန်းပါကာယပညာ physical education အခြေအနေများမှာကျောင်းသားကျောင်းသူအားလုံးကြက်ကြော်စွာကိုယ်လက်လှူရှာအားကစားခြင်းနဲ့ကျောင်းတွင်အားကစားပြိုင်ပွဲများပြုလုပ်ခြင်းဖြင့်ကိုယ်ကာယကြံ့ခိုင်လာနိုင်တဲ့အပြင်ဂိမ်းအလွန်ကျွန်းဆွဲလမ်းမှုများလျော်နည်းသွားနိုင်စေပြီးအချင်းချင်းချစ်ခင်ယဉ်ညင်မှုအသင်းအဖွဲ့လိုက်ပူးပေါင်းဆောင်ရွက်နိုင်မှုနဲ့ကူညီရိုင်းပင်းစိတ်များတိုးတက်လာမှာဖြစ်ပါတယ်။ဒီမှာကျောင်းတွေကိုရောက်တဲ့အခါမှာအားကစားအချိန်ပေါ့နော်ဟိုဂိမ်းကစားဖို့တူတူအဖွဲ့အစည်းနဲ့ကစားဖို့မူစားလွတ်တဲ့အချိန်မှာပဲဖြစ်ဖြစ်ဒါမှမဟုတ် physical education ပေါ့ဒီကာယပညာကိုဆရာစီဆရာမကြီးကသင်ပေးတာပဲဖြစ်ဖြစ်ဘယ်လောက်အချိန်ပေးနိုင်လဲဆိုတော့အချိန်သိမ့်မပေးနိုင်ဘူးဆိုတာကျွန်တော်တွေ့ခဲ့ရပါတယ်မပေးနိုင်တဲ့အကြောင်းရင်းကတော့ဒီသင်ရမယ့်စာတွေကိုအချိန်မီပြအောင်သင်ဖို့ပေါ့နော်ပြဋ္ဌာန်းထားတဲ့စာတွေကိုပြဋ္ဌာန်းထားတဲ့အချိန်ချင်းအတွင်းမှာပြအောင်သင်နိုင်ဖို့အတွက်အချိန်လိုနေတာကြောင့်မလို့ဒီကာယကျန်းမာရေးအတွက်အချိန်ပေးနိုင်တဲ့အချိန်တွေကနှိမ့်ကျလာလေဆိုတာကျွန်တော်တွေ့ရပါတယ်အဲ့ဒါတော့ပညာရေးဝန်ကြီးဌာနကပဲဥဆောင်ပြီးတော့ဒီကိစ္စကိုကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဟိုလို့သင်ဖို့လိုတဲ့ဘာသာရပ်တွေအားလုံးလဲပေါ့နော်သူတစ်နှစ်အတွင်းမှာပြီးတင်တာတွေအားလုံးပြအောင်လို့လဲသင်နိုင်အောင်လို့တစ်ချိန်တည်းမှာလဲကျွန်တော်တို့ကိုယ်ကာယလှုပ်ရှားမှုအတွက်ဒါကျမ်းမာရေးနဲ့လက်ဆိုင်ရင်စိတ်ကျမ်းမာရေးရောကိုယ်ကျမ်းမာရေးရောနှစ်ခုဆုံးလွှဲနဲ့ဆိုင်လာမလို့အဲ့ဒါအတွက်ကောလုံလောက်တဲ့အချိန်ပေးနိုင်အောင်လို့ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်တို့စဉ်းစားရမှာဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တော့ဒီမိဘတွေကိုလည်းနည်းနည်းစော်ဩခြင်းပါတယ်ကျွန်တော်ကနားလေတလောက်ကတချို့မိဘတွေကဒီလိုဟိုစာပေါ့နော်ကျမ်းမာရေးအတွက်ကိုယ်ကာယလှုပ်ရှားခြင်းနောက်ပြီးတော့ဒီလိုတူတူအစုအဖွဲ့နဲ့ကစားတာတို့ဆော့တာတို့နောက်ပြီးတော့ကျမတို့အနေနဲ့အမှုပညာပဲကိုအားပေးတာတို့ဒါတွေကိုလှူထအောင်တချို့မိဘတွေကနည်းနည်းအမြင်မကြည့်ဘူးလို့ကျမကြားရပါတယ်အကြောင်းသွားတာဒါလှူဖို့လားစာတင်ဖို့မဟုတ်ဘူးလားဆိုတာကျောင်းသွားတယ်ဆိုတာပညာတတ်ဖို့ပဲပညာဆိုတာဟာတကယ်တော့မမကန်ကန်အခြေအနေတစ်ခုကိုမမကန်ကန်အချင်းချင်းသုံးသပ်ပြီးတော့မမကန်ကန်အဖြေရှာနိုင်ခြင်းဆိုတာဒါပညာတတ်တာ
ဲ့တော့ဒီလိုဟာမျိုးလုံနိုင်မှုဆိုတော့ကိုယ်လည်းကြားမှာမယ်စိတ်လည်းကြားမှာမယ်နောက်အဖက်ဖက်ကနေပြီးတော့မြင်နိုင်တဲ့စွမ်းရည်လည်းရှိရမယ်ဒီစာပဲကြက်နေမယ်စာပဲကြက်နေမယ်စာကျောင်းစာအုပ်ထဲကစာကိုပဲကြက်နေမယ်ကြက်နေတဲ့ကလေးတယောက်ဆိုတာဟာဒီလောက်ပြီးပြည့်စုံနိုင်တဲ့လူကြီးတယောက်ဖြစ်လာဖို့ဆိုရင်ခက်ပါနေမယ်တရားမလို့မိဘတွေအနေနဲ့နားလည်စေချင်တယ်အခုကျမတို့ဒီရညနာနေကိုအတိုင်းတာထူးထူးပြောင်းနေတယ်ဆိုတာကလေးများပို့ပြီးတော့ပြည့်ပြည့်စုံစုံပို့ပြီးတော့ပြည့်ဝတဲ့လူကြီးများဖြစ်လာအောင်လို့ရည်ရွယ်ပြီးတော့လုပ်နေတာပါအဲ့ဒါကိုသဘောထားကြည့်ကြည့်နဲ့မြင်စေချင်ပါတယ်အားပေးစေချင်ပါတယ်ရောင်းကျမရဲ့လုပ်ငန်းများကိုကျမရဲ့နဲ့အားစားဝင်ကြီးဌာနရဲ့အလုပ်တော်ဝင်များလို့သာအများစုကသဘောပေါက်နားလည်ကြပါတယ်အမှန်မှာတော့ကျောင်းသားလူငယ်များဆရာဆရာမများမိဘများအားလုံးကမိမိတို့ရဲ့ကျမရဲ့အဆင့်တန်းတိုးမြင့်စေဖို့မိမိတို့ကိုယ်တိုင်ကြိုးစားဆောင်ရွက်ရမှာဖြစ်ပါတယ်။ကျောင်းကျမရဲ့ကိုအကောင့်ထဲပေါ်ဆောင်ရွက်ကြရမှာကျမရဲ့နဲ့အားကစားဝင်ကြီးဌာနလက်အောက်မှာတာဝန်ယူဆောင်ရွက်နေတဲ့ကျမရဲ့ဝန်ထမ်းများကမိမိတို့သက်ဆိုင်ရာကျောင်းများဆိုတွားရောက်ပြီးကျောင်းကျမရဲ့စောင့်ရှောက်မှုလုပ်ငန်းများကျောင်းအခြေပြုကျမရဲ့အသိပညာမြင့်တင်ရေးလုပ်ငန်းများအဟာရဖွင့်ပြရေးလုပ်ငန်းများ၊တန်ချဆေးတိုက်ကြွေးခြင်းနဲ့ယောဂကာကွယ်နှိမ်နင်းရေးလုပ်ငန်းများကိုပညာရေးဝန်ကြီးဌာနနဲ့ရေပူပေါင်းဆောင်ရွက်မှုနဲ့ဆောင်ရွက်ကြပါတယ်။အဲ့ဒီလိုကျောင်းကျမရေးလုပ်ငန်းများဆောင်ရွက်ရမှာကျမရေးနဲ့အားစားဝန်ကြီးဌာနအနေနဲ့အခြေခံအင်အားများဖြစ်တဲ့လူအင်အား၊ငွေအင်အား၊ပစ္စည်းအင်အားများလုံလောက်မှုမရှိတဲ့အတွက်အကျိုးရှိတဲ့လောက်မရှိဖြစ်နေတာကိုတွေ့ရပါတယ်။ပညာရေးဝန်ကြီးဌာနအနေနဲ့လည်းကျောင်းသားကျောင်းသူများရဲ့ကျန်းမာရေးဘေးကင်းလုံခြုံရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်တာဝန်ခံများသတ်သတ်မှတ်မှတ်ထားရှိပြီးကျောင်းမှကျောင်းများမှကျောင်းကျန်းမာရေးဆိုင်ရာကျွမ်းကျင်ပညာရေးဝန်ထမ်းများခန့်အပ်တာဝန်ပေးဖို့လိုအပ်တယ်ဆိုတာတွေ့ရှိရပါတယ်။အဲ့တော့အဲ့ဒီဟာအတွက်ကလည်းဘန္တာတော်ကလည်းပုံပြတောင်းဖို့လိုတယ်။ဒါပေမဲ့ကျမတို့ဒီလိုလုပ်ပေးနိုင်မဲ့ကျွမ်းကျင်တဲ့ဆရာဆရာမများဝန်ထမ်းများလည်းလိုအပ်ပါတယ်။နိဂုံးချုပ်အနေနဲ့နိုင်ငံတော်ရဲ့အဖို့တန်တဲ့လူသားအရင်းမြစ်များဖြစ်တဲ့ကျောင်းသားလူငယ်များရဲ့ကျမရင်းနဲ့ဘေးကင်းလုံခြုံရေးဆိုင်ရာတည်ကြသောပြည်စုံသောနိုင်ငံတော်အဆင့်မူပါဒများချမှတ်ပြီးဆောင်ရွက်ကြဖို့လိုအပ်နေသေးကြောင်းပြောချင်ပါတယ်။ယခုကျင်းပပြုလုပ်တဲ့ကျမရဲ့အဆင့်ဖြင့်ကျောင်းလူငယ်များအရှိန်ဟုန်မြင့်တင်ရေးအမျိုးသားအဆင့်နှီးနှောဖလှယ်ပွဲမှတစ်ဆင့်ကိုစိတ်ကျမလူငယ်ဘဝအနာဂတ်တောက်ပနိုင်ငံအလားဆိုတဲ့ဆောင်ဖို့နဲ့အညီအောင်မြင်စွာဆောင်ရွက်နိုင်ဖို့အတွက်ကျမရင်းနဲ့အားကစားဝင်ကြီးဌာနနဲ့ပညာရေးဝင်ကြီးဌာနတို့ကပူးပေါင်းပြီးအချိန်ဟုန်မြင့်လွတ်ကဲ့သွားကြပါလို့တိုက်တွန်းလိုက်ပါတယ်အားလုံးကလည်းဝိုင်းပြီးတော့ဒီဌာနတို့ကိုကူညီကြပါလို့လည်းမေတ္တာရပ်ခံကြပါတယ်ကျေးဇူးတင်ပါတယ်